ကိုင်ရမြစ်သားဇလန်းတို့ရဲ့ Family နဲ့ Pressure ကိုမမတနင်းကနေနေ့လယ်တနာရီနေ့9နာရီအထိပွဲလမ်းစံနာမှာကျင်းပပြုလုပ်သွားမှာဖြစ်ပါတယ်။ဇောနဲ့အတူတူရမုံနဲ့အတူတူချားနဲ့အတူတူကိုင်ရမြစ်သားရွတ်တန်ဇလန်းတို့ဒီမှာအတူတူသရုပ်ဆောင်သားကြတဲ့ဥပညာရှင်များနဲ့ပျော်ပျော်ပါပါဂင်းစားကြမယ့်အစီအစဉ်လေးအပြင်ချားဆက်ဝင်စားကြအစီအစဉ်လည်းရှိသေးတာမို့ပရိသတ်ကြီးတို့လာဖို့ကြဖိတ်ခေါ်ချင်ပါတယ်။17ရက်6လ2023တနင်္ဂနွေနေ့နေ့လယ်တနာရီနေ့9နာရီအထိပွဲလမ်းစံနာမှာရမုံတို့အားလုံးရှိနေပါမယ်။